ရေကောင်းမှာအမြဲတမ်းအဲဒီဟာပါမာဂိတ္တစကားပါနော်ပြီးတော့ရေကောင်းမှာမနာတဲ့
ရောက်တော့ဘုရားကဘောင်းပေးတယ်မာယာဘောင်းပေးပါဘုရားသာသနာတွေဘဝပျက်စီးသွားပုံကြီးဟောဒီကောင်းမနာတဲ့အတွက်ကိုပြောတယ်ဘုရားကဘလောက်ကြီးဥပ္ပဝုန်ကြီးအမြင့်ကြီးကြီးတော်တယ်ဆိုတာဘုရောဘုရားအဆုံးမှာဘုရောဘုရားကိုဝါဒဘုရောဘုရားပြန်ညွှန်ကြားတာလမ်းတော်လာတယ်ဒါကြောင့်မြတ်စွာဘုရားကဘုံနာကြီးတယောက်ကရှောက်တယ်မြတ်စွာဘုရားမြတ်စွာဘုရားကိုယ်ရဲ့ဘုရားတွေနာပြီးတော့လူတိုင်းလည်းနေပါလားရ
ยาเดลุมยุบยุบเป็นแล้วนะท้อยุยาเดเลลุไม่เย็นไม่เปลือยยาเดลุมยุบยุบเป็นแล้วท้อยุยาเดเลลุไม่เย็นผู้มายาเดลุมยุบยุบยินดีอ่ะดีแล้วนะท้อยุเจ้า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 โอ้ลุยาได้เลยยินดีโอเทสีอะไรเจ้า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 လမ်းပြရတဲ့အတိုင်းတောက်ရောက်ကြမ်းကြမ်းသွားတဲ့ရာဇီလူလူရောက်ပါတော့ကောက်ပြီးကောက်ပွင့်ပွင့်ကြီးနဲ့သွားတဲ့သူရောက်နေတဲ့အတိလူနေဘယ်ဆိုတာလဲရှိရှိနေဘယ်ကံဒီလိုသွားရမယ်လို့ပြတဲ့သားလည်းရှိတယ်။ဒါပေမဲ့နားထောက်ဖို့သူစက်ကိုသားလမ်းစိတ်စိတ်တိုင်းငါစရာနားထောက်ဖို့သွားမှာနေဘယ်ရောက်ငါတရားနာမတော်ရင်တော်ရင်ချောက်တော်ရင်သူတို့လည်းနေမရောက်နိုင်ဘူး။အဲကြောင့်ဒုက္ခပါဒဖြစ်တော်လေ။ဘုရားလမ်းစဉ်တိုင်းမှာနေမရောက်နိုင်။ဘုရားလမ်းစဉ်ဆလိုက်လိုက်ဒုက္ခပါဒဖြစ်တဲ့တရားကို။အဲကြောင့်စိတ်ကောင်းတာလူကောင်းမှမှတဲ့အရေးကြီးပါလို့သာဆိုတဲ့ဆုံးမဘဝရာဇူမှတ်သားပြီးတော့နော်။ဘဝနဲ့ဉာဏ်သာရှိနေသည်၍ယရနာဘုမာမှုကိုးကွယ်၏တရားဉာဏ်စေအောင်ပါပဲနေတိုင်းပြည့်စုံပြီးတော့ဝန္တံဓိဋ္ဌံကိုကြောက်တော်ပေါ်ကြပါလို့တိုက်တော်ပါနဲ့တရားဉာဏ်သာမစ္စည်းမှာပဋိပန္နံလက်ဝဲဆုံးလည်းမလိုက်ရလက်ရောင်ဆုံးလည်းမလိုက်ရအဲ့ဒီလိုအစွန်းဤအတွက်ဘေးရောက်မှဆိုလိုတရားကမစ္စည်းမှာပဋိပန္နံအလေအေအေသောပြောင်းလာနာမေတော်ရာဆိုရဲဘုရားရဲ့ဉာဏ်စဉ်မစ္စိမာတိပိတ္တဉာဏ်နဲ့ရှောက်ကြပါဒါကြောင့်ဘုရားကိုယ်ွယ်ပိုင်ပါစေဘုရားကိုယ်ွယ်ဘုရားပြရားဘုရားသရနာကပြီဘုရားဉာဏ်စဉ်ရေဝေဝိကြရိုက်တာဖြစ်လို့တော်တော့ဘုရားကိုယ်ွယ်ဖြစ်ကြပါစေအဲ့တော့ဘုရားတော်ကိုယ်ွယ်တယ်ဘုရားဟောတယ်ဘုရားနာတယ်ဘုရားဉာဏ်စဉ်ဖြစ်လိုက်တယ်အလကားလို့ဖြစ်တယ်တဲ့အကြောင်းတို့ကိုယ်မနေခြင်းတရားမေးမဟာဘုရားဟန်တာအလကားဟန်တာဘုရားကိုယ်ဘုရားတရားနာဘုရားလမ်းစိတ်လိုက်တရားကိုဘုရားကိုယ်ဘုရားတရားနာပြီးဘုရားလမ်းစိတ်လိုက်တအလကားလို့ရောက်လက်ချက်ဘဝနေပြီးအလကားလို့ဖြစ်ကြပါစေနဲ့ဘုရားဟန်တာဖြစ်ကြပါစေဆုံးသွားတာပေးပြီးတို့တို့ဒီရေစက်ချက်အမြာဝေးအလုံးတမတို့ပုံမယ်ဇက်ပကိုင်းမင်းရေတို့ချမ်းရမေပုံညာနေကောနန္ဒသစီယောဘုဒ္ဓဤရမေပုံညာသဗ္ဗတ္တနာပါစေမအဘိဓောတို့ဒီပြေနေတရားမှုပြုသောအန္တရောရှင်သူညာဘောဘုဤကံတ္တဘုဟုပုဇောသောအဖြင့်ဘုဒ္ဓဝတိကမဇုတင်တံကိုဆက်ဆက်တုပံခြင်းရှင်ရတ္တသံဃာကြောင့်စေတမှုပြုပြုကဘဝဓမ္မလူတော်မေမြာကိုဆက်ဆက်ပူဇော်ခြင်းရှင်ရတ္တရဲ့သာသနာပြုလုပ်ငန်းတွေမှာထောက်ပံ့ဖြစ်စေရန်သာသနာပြုသူတော်မေမြာဆက်ဆက်ပူဇော်ခြင်းဒါတပ်ပဝတ္တုစုစုနဲ့ဆွမ်းဆွေးဝေဖို့ခြင်းသူရှိရန်သံဃာတို့ကိုဆက်ဆက်ပူဇော်ကြပါကုန်ရှင်မြာဤလူတိုင်းရသောကောင်းမှုကုသိုလ်သည်လက်နိုင်ကြရန်ဤထောက်အပံ့ဖြစ်ပါစေတည်းနိဗ္ဗာန်သို့မြတ်သိသည့်ဘဝတန်ត្រာနှင့်တပည့်တော်တို့ချင်းလေရောက်တော်ဘုရားမြတ်စွာသာသနာတော်ကြီးကိုမြေတိုင်းထူထမ်းနိုင်သောထောက်ပံ့နိုင်သောသာသနာတော်ကြီးနှင့်ဆွေမျိုးကိုဆက်ဆံသောသာသနာယုတ်တိသာသနာမြတ်သာသနာယုတ်ပုဂ္ဂိုလ်တော်များသာသနာယုတ်တိဟောဆရာတော်ကြောက်ကြရသည်များသာသနာ့မြို့မြို့သမီးကောင်းမြို့သမီးများများဘဝဆက်တိုင်းဆက်တန်းဖြစ်ရပါစေသာမိဂဘာဝီကျေးဇူးရှင်ပြေပါကျေးဇူးတွေကိုအမြဲမပြတ်ပြန်ဆက်နိုင်တော့သာကောင်းရှင်သာမိကောင်းရှင်သာများဘဝဆက်တိုင်းဆက်တန်းဖြစ်ရပါစေသာတိုင်းပြည်နဲ့မြို့ဘာသာသာသနာအကျိုးကိုသိကိုနိုင်တော့နိုင်ငံသာသောနိုင်ငံသမီးကောင်းတို့လည်းဘဝဆက်တိုင်းဖြစ်ရသေးလားတပည့်တော်တို့ဆောင်ရွက်နေသောလူမှုရေးပစ္စည်းဝါရေးဉာဏ်မှရေးပညာရေးတွေအလုတ်တိုင်းတိုင်းလည်းအနောက်အရှေ့အဖြစ်ရှိရှိဒုတိယတွေအောင်မြင်ရပါစေသာစကုမာသရမာစေတော်ဤရေးမှာစာတွေ
ยีโยกังปะมิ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